มิงลาบะจันนอคูเลชีบิโอบิอาบิดวามเยียร์ยากาจันนอรุงวิจีเนปัตตลุเลยียร์ยาลุลุยาเร่ลาชิกูแค่แค่นี้เดียจาวารีเนปัตตลุยียร์ยาลุลุยาเร่สิรอจันนอลาชีบิโอบิอาบิดวามเยียร์ยากาที่พยองไนลีดีกูอัตงพิวบิโอมาลุลุยาเมเยียร์ยาลีจันนอเดชเช่บิโอบิอาบิเมตัวจันนอสุดดาวซายียาลาบะนอสิรอที่พยองไนบอมาสุดดาวซาตะคูยียาเร่บิโอพยองไนมีทงบิโอมาสุดดาวบิยาเร่ดาริเมตัวลุเดนนีอะตะตะชีดีสิรอพยองไนบอมาซายีอุเนเนมะปีดีวูสรดีเยียร์ๆเลิกได้นี้เลยโกจนตะชะอะยังซงดีไลฟ์มาก็นี่พี่เรามาจนปล่อยไปบามั้ยสรดาดีนี้ญาเราลงโดไม่ยาละปูสรมะนัดเพียงต้มตะบักคาเราลงโดยาเลยป่ะเนาะสรจนเราอะยังซงจนเราดีไลฟ์สตรีมเลยมาซะกินจนเยียร์ๆเลิกได้ซะอีมามาบยอกินจนโกดีบัชว่าดีไลฟ์เลี้ยวไลค์แอนด์แชร์เลี้ยวไปดูมาอาบีบ่าวเนาะโอเคสรุปพยองไหนเลยเยียร์ๆลีกาจรเราบาเล่าออกมาเลยสรุปชินตัวสุดดาวน์เนี่ยสากาเผาเมียยีไปอ่ะมาสรุปดีพยองไหนบ่มาจรเราสุดดาวน์สาโอเผาเมียยีอ่ะมาဖြစ်ပါတယ်เผาเมียสรากาบลูเลยสรุปโกโกไรงางวยจีเนี่ยปะตะโลอเส้นเปียยินเนี่ยสรุปชินตัวอเส้นไม่เปียวรู้ยีอ่ะมาโกอเส้นไม่เปียนี่เนี่ยอาจารย์หยาโหยีไปอ่ะมาดีพยองไหนบ่มาสรุปพยองไหนตะไดยาไปสรุปชินโกอีเนี่ยดีบ่มาโหอเส้นไม่เปียวรู้ยีเหวยท้าได้กิสาโหยีไปอ่ะมั้ยโอ้มาลัชชี่อ่ะโกโกไรงางวยจีเนี่ยปะตะโลขัดแก้จုံเนี่ยได้สรุปชินงวยจีอเส้นไม่เปียวอะไรโหมยีไปอ่ะมั้ยอฉีแกญ่านเนี่ยဆိုလို့ရှိရင်လည်းအဲ့လိုမျိုးရေးပေးရမှာဆိုတော့အခြေကံမကောင်းဘူးအဲ့လိုမျိုးရေးပေးရမှာအလရှိကကိုကကိုယ့်ချစ်သူရည်သားနဲ့အစင်မပြေနေဘူးဆိုလို့ရှိရင်လည်းဒီပေါ်မှာကိုယ့်ရဲ့ချစ်သူရည်သားနဲ့အစင်မပြေပါဘူးအဲ့လိုမျိုးလေးရေးပေးရမှာဆိုတော့ဟိုပြောခြင်းတဲ့သဘောတရားကဒီဖျောင်းနိုင်ပေါ်မှာကိုဖြစ်စေခြင်းတဲ့ဆန္ဒကိုကိုကိုရိုင်ကဖျောင်းမြန်ရေးထားပေးရမှာဖြစ်ပါတယ်ဆိုတော့ဘလို့လဲဆိုတော့ကိုကိုရိုင်ကငွေချင်းငွေဝင်စေခြင်းနဲ့ဆိုပါစို့ဒီပေါ်မှာငွေမဝင်ဘူးလို့ရေးရမှာသူက negative ဆန်ဆန်ရေးရမှာဗျာရေးပြီးတော့မှသူကဖျောင်းနိုင်လောက်ရမှာဆိုတော့ကျွန်တော်အရင်ဆုံးလေးနားလည်အောင်လေးရှင်းပြမယ်ဖျောင်းနိုင်လေးတန်းတော်လေးယူလိုက်ယူပြီးရတဲ့ဒီပေါ်မှာကိုဖြစ်စေခြင်းတဲ့အကြောင်းအရာကိုလှုပ်ခြင်းတဲ့အကြောင်းအရာကိုရဲ့ရည်ရွယ်ထားတဲ့အကြောင်းအရာကိုဖျောင်းမြန်လေးရေးပေးပါဆိုတော့ဖျောင်းမြန်လေးရေးမယ်ဆိုလို့ရှိရင်ပထမဦးဆုံးငွေမဝင်ဘူးအဲ့လိုရေးမယ်ဆိုလည်းရတယ်အဲ့ဒါဆိုရင်ဖျောင်းလိုက်ပြန်ထုံးလိုက်မယ်ဆိုရင်ငွေဝင်လာမယ်ဒီသဘောတရားပေါ့ကိုကမေတ္တာရေးကံမကောင်းဆိုမေတ္တာရေးကံမကောင်းပါဘူးအဲ့လိုမျိုးရေးပေးရမယ်အကျွေးပြန်ရစရာရှိတယ်ဆိုအကျွေးပြန်မရသေးပါဘူးအဲ့လိုမျိုးရေးပေးရမယ်ကျမ်းမာရေးညံ့နေရဆိုလို့ရှိရင်လည်းကျမ်းမာရေးညံ့နေပါတဲ့အဲ့လိုမျိုးရေးပေးရမယ်ဆိုတော့ပြောချင်တဲ့သဘောတရားကဟိုဒီပေါ်မှာကိုဖြစ်စေခြင်းတဲ့အကြောင်းအရာကိုကျွန်တော်တို့ဖျောင်းမြန်ရေးပေးရမယ်နော်ဆိုတော့ဒါလေးတစ်ချက်နားလည်ပြီနော်ဆိုတော့နားလည်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီဖျောင်းနိုင်ပေါ်မှာကျွန်တော်စာလေးတစ်ချက်ရေးလိုက်ပြီပဲဆိုပါစို့ရေးပြီးတော့လည်းဒီဖျောင်းနိုင်ကိုကျွန်တော်တို့ကဖြတ်လိုက်ရပါမယ်ဆိုတော့ဒီအပေါ်ကနေဓာတ်နဲ့လီးပြီးမှဖြတ်လိုက်ပါဒီအောက်ဘက်ကိုကျတော့ကျွန်တော်ခဲနဲ့ချွန်တဲ့ဓာတ်နဲ့လေးတီလားဓာတ်နဲ့ပြန်ပြီးတော့မှချွန်ပေးရပါမယ်ဆိုတော့ကျွန်တော်တို့ကဒါလက်ရှိကဖျောင်းနိုင်ဆိုလို့ရှိရင်ဒီပုံစံတိုင်းပဲရှိလိမ့်မယ်ဗျာပထမဦးဆုံးဒီပုံစံတိုင်းရှိလိမ့်မယ်ဒီပုံစံတိုင်းရှိထားတဲ့ဖျောင်းနိုင်ကိုစာရေးပြီးရင်ထိတ်ကိုချွန်လိုက်ဒီထိတ်ကိုဖြတ်ပလိုက်ပါဒီဘက်ဖင်ကိုရောပြန်ချွန်လိုက်ပါအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဖျောင်းနိုင်ကဖျောင်းမြန်ပြန်ဖြစ်သွားလိမ့်မယ်အဲ့ဒါကျတော့ကျွန်တော်တို့ကဖျောင်းနိုင်ထုံးပြီးဆူတောင်းတဲ့အခါမှာကျွန်တော်တို့ရဲ့ဖျောင်းနိုင်ကဖျောင်းမြန်အသဘောတရားဖြစ်နေလိမ့်မယ်ပြီးတော့ကိုရေးလိုက်တဲ့စာကျတော့ပြန်ပြီးတော့မှတဲ့သွားလိမ့်မယ်အဲ့ဒါဆိုတော့သဘောတရားနားလည်တော့မသိဘူးစတားရီပြည်တဲ့သူတွေရမ်းများတယ်အာကျေးဇူးတင်တယ်ကျွန်တော်ရေရာလေးတွေတစ်ခုချင်းချင်းပြန်ပြောပေးမယ်ပြောပြီးသွားတာနဲ့ကျွန်တော်ဒီစတားပေးထားတဲ့သူလေးတွေကိုကျွန်တော်ဒီကနေပြီးမှဘေးရင်လေးပြန်ဟောပေးမယ်နော်โอเคဆိုတော့ကျွန်တော်တို့ဒီဖျောင်းနိုင်လေးပေါ်မှာကိုဖြစ်စေခြင်းနဲ့အကြောင်းအရာကိုဖျောင်းမြန်လေးရေးပြီးသွားတာ ਨੇ ဥပမာကိုကပစ္စည်းပျောက်တယ်ဆိုလို့ရှိရင်ဥပမာလက်စွပ်ပျောက်သွားတယ်ဆိုလက်စွပ်ပြန်မတွေ့သေးဘူးအဲ့လိုမျိုးလေးရေးလိုက်ပေါ့ကိုကိုရိုင်းကမြစ်တာရေးကန်ညံ့နေဆိုလို့ရှိရင်မြစ်တာရေးကန်ညံ့နေအဲ့လိုရေးပေးရမယ်ငွေမဝင်ပါဘူးလို့ရေးရမယ်ငွေဝင်ခြင်းနဲ့ဆိုငွေမဝင်ဘူးအဲ့လိုရေးပေးရမှာအကျွေးပြန်မရအကျွေးပြန်ရခြင်းနဲ့ဆိုအကျွေးပြန်မရသေးဘူးအဲ့လိုမျိုးရေးပေးရမှာနော်ဆိုတော့နားလည်ပြီနော်အဲ့ဒါဆိုတော့ကျွန်တော်ဖျောင်းနိုင်ပေါ်မှာရေးပြီးတာ ਨੇ ဒီထိတ်ကိုကျွန်တော်ခြုံရမယ်ဒီဘက်ဖင်ကိုကျတော့ဖြတ်ပြရမယ်အဲဒါဆိုဖျောင်းနိုင်ကဒီလိုမျိုးအဖျောင်းမြန်ကြီးဖြစ်သွားပြီဗျာအဲဒါဆိုတော့ကျွန်တော်တို့ပုံမှန်ကဒီလိုဖျောင်းဒီလိုပုံမှန်ကကျတော့ဒီလိုဖျောင်းနိုင်ဒီတိုင်းရှိတာကျွန်တော်တို့ဖျောင်းမြန်ပြန်လာလိုက်မယ်ဆိုဒီပုံစံတိုင်းဖြစ်သွားလိမ့်မယ်ဆိုတော့အယောင်ကနေနဲ့မကတဲ့ဝဲဥဖြစ်နေတယ်အောက်ကပြင်းကြီးဖြူဝဲတာဆိုတော့ဒီမှာဒီလိုမျိုးပုံစံတိုင်းဖြစ်သွားလိမ့်မယ်အဲဒါဆိုတော့ဒီဖျောင်းနိုင်ကိုကျွန်တော်တို့ကထုံးပြီးတော့မှဆူတောင်းပေးရမှာဖြစ်ပါတယ်ဆိုတော့ဖျားမှဒီဖျောင်းနိုင်လေးကိုထုံးပြီးတော့မှဒီကိုဒီမှာရေးထားတဲ့အကြောင်းအရာလေးဒါအစင်ပြေပါစေပေါ့ဒီလိုမျိုးလေးရေးပြီးတော့မှဆူတောင်းပေးပါဒါဆိုလို့ရှိရင်လက်ရှိမှာကိုကြုံတွေ့နေရတဲ့ပြဿနာလက်ရှိမှာကိုဒီဖျောင်းနိုင်မှာရေးထားတဲ့ပြဿနာတော်တော်များများပြန်ပြီးတော့မှအစင်ပြေသွားလိမ့်မယ်ကောင်းမွန်တဲ့ဘက်ကိုပြန်ပြီးတော့မှရောက်ပါလိမ့်မယ်နော်โอเคဆိုတော့နားလည်ပြီးထင်ပါ
bari, piyang nan nilan dawa me yedi yaba, tibo ma ko pisi jine yedi yaba, ko pisi jine jang yao piyang yan yiba, nguiji simbi jine so nguiji simba biulu ji, a chicken yan yaso, chicken yan yalura ji, kaolina simba biusu, kaolina simba biwaulu cha ji, kokoranga, a midalna simba biusu, midalna simba biwaulu ji.Sakuna Yibi Gamma, Movia Piana Majia, Pomin a Yimazula Yari, Go Simbiana Yimazulation Yari, no, so the Yijida, Diboma, O Nan, Tukuku, Tim Madwabu, Yiji, no, so Aluli Yiba, Jibi Doran, and General Detaku Piabala, Tipinu Biacho, Piane, Piama, the Lodi Tomi Masudama, so Manakin, Matolo Yari, and Yagama Tomezula Yari, Alamoto Masudama, Ara Solution, Loa, good Tejaba, Dipiana, Mako Yira, Jonga, Pila, Lame, to a Piaomia, Pianan, Wara, Piana, Piaomia, Yadia, General.General grew them as she had the resolution. The name, Piana, Piaomi, and Pidali, you know. Saga, Bebagan is a yam, so Divagani by Yama. Divagan looked at Lodam in my yam, Lodinoni, I looked down in my yam. So Saumang, we may win Babu, Alamuji, we are not the Diao Cholaiba, Midali Tolali, eh? Digalniga, Chabiama, as a Dilomopian tomorrow, Alubuzon Pidali, Meda, the Lucian, Takuye, Lashi, Blubiam, Jumniari, Kakari, Bari, Alo, Simi, Dwali, me, Tibo, Maji, Jama, Simi, me, Chile, how do these Hali Gino, these Hali Giba, Jonobio, and Ale, no? Sao, Piaomi, Yama, Kuang, we lo any, the Lucian, women, we lo Yibiame, no, Alamuji, Yama, me, Yibiane, Tipian, and Toma, let a locala do my lo Giba.Dolomo, Tulu Jaja, and the Tita Dalibia in my same belay, no, sir, Yoyongi in a lobby bar, Tipiana Halley, a young old Tuja Yariaba, a young old General Rubriam, Ludo Mihare Yariaba, no, sir, General Namunali Yibia, Mesa Yabi, no. What we need to show you, like, bombing. Okay, sir, General Diboma, the Bobavilla, Diboma, you know, you know, Piana Yabi, so eh, not the chat, Piana in a quay. Tell him you.The Lully Piana and Yavi solution, you know, Tima Lully Yivia, maybe Nalina. Tiani Sai Majiama. Bobinelli, and we may win Babu, a Lully Sai Yame, so quite cheek and yan is ready, a cheek and yamari, a Lully Yame. Kaolina Simabuse, ready, Diniani Sai, Kaolina Simabiba, a Lully Yame, so General Sali, that's only she, I mean, he, I mean, so Uma, we, ma, we, poo, Alamujiame, she be do an age, General Tiani Biroma.Gajin Tanebo, no, Pachaliba, Piane Dima, Pianchonaiba, as a Piana, Piamian Pitali, I Piamia, Tobio Masudam Biaba, Coco rang up, Piamiano Sudam Muluade, no, we send a Biovia, Lomo Sudam, no, so Nain Tomulu, Takawe Loyome, Loma, Tudu Jagalin, the Diz Alibiam Massimbi Valley, no. Out here, Yariaga, General Piana, and Lower Yariabe, Daga, Goye, Chidu Yida, Goye, A number.Koye chidu yidaga, go your the gari, namatao muso in general, lolo yame, yadiapipare, tagaro, konanga, geno, yodore, boom, then dime, any yama madua, payama lesero, do ye name with a grinino yama. Koye gauli, domokoe chidu yida, domokoe, and you go monoma, domokoe, tangaye, koe chidu yida, koe, a muta, taga, go your the gari, namatao, new solution, ajaro, diboma, do ye name with a grinino yiba, pirane, diane pia, divagane pia.Actually, you and I are little Lulie, Conabali Babi Machi, Chibioma, Piazima, Din Homa, Sudama, main Lily Mamani, Tikalibioma, main Lily Mamani, Diboma Yita, do a Koya Mudas about the Koya Mudan, Name Ujo, Mamburu, Mabru, no, Lily Mamani, I read the Gali Nata, no, Satan and Shamalone, Koya Engo, Engo, Ti, Koya, Midazu, Midazu, Ti, and Aloli, Biobioma, Sudam Biava, Dazolosin, eh?ကိုရဲ့အမျိုးသားကိုရဲ့ချစ်သူကြီးသားဒီပေါ်မှာရေးထားတဲ့သူကကိုပြောတဲ့စကားလေးသိချလေးပြန်ပြီးတော့နားထောင်လာပါလိမ့်မယ်ပေါ့နော်ဆိုတော့စင်ပြေပါသေးပေါ့ဒီလိုသဘောထားဖြစ်ပါတယ်ကိုရဲ့အမျိုးသားရဲ့နာမည်ကိုမှကိုရဲ့ဟိုပြောရမလဲကိုရဲ့အမျိုးသားကိုပြောတဲ့စကားလေးနားမထောင်နေဘဲနဲ့သူလို့ရှင်လဲရှောက်လုံးနေဘာညာဆိုလို့ရှင်လုံးလို့ရတယ်ပြောဒီမှာသူ့ရဲ့နာမည်ဝိသက်ကလေးနေနောင်ရေးလိုက်ဘောမင်းနေလဲရေးမယ်ဆိုပြရကျွန်တော်တော့ဘောမင်းနာမည်ရေးရမှာတယ်ဆိုကိုရဲ့သူ့ရဲ့နာမည်ဝိသက်ကလေးနေနောင်ရေးဒီမှာချွန်ဒီမှာဖြတ်ပြီးရင်အချီယူအမဲအောင်လေးနဲ့ခုနှစ်ပတ်လေးပတ်လိုက်ဟမ်ပတ်ပြီးရနဲ့ကျွန်တော်ဖျားစင်မှာတင်ပြီးမှထွန်းပြီးရင်ဖျားစင်မှာတင်ထိုးပြီးမှဆူတောင်းမှာမဟုတ်ဘူးနော်ဒီဖျောင်းတော်ကြည့်ပြီးမှစကားပြောရမှာတိလားဆူတောင်းလိုထွန်းနေနေပေါ့နော်လေးနေမမနေအာစကားကြီးပဲပြောရနားထောင်နော်ပြောစကားလေးနားထောင်နော်တေချာလို့နော်တေချာလေးပြောပြရမယ်နော်အင်ကိုအင်လို့သိမိသားစုမိသားစုလို့သိနော်အဲ့လိုမျိုးတခြားလေးပြောပြရမယ်နော်ကိုကိုလို့သိနင်းအရင်လုံးပြုံးအရင်လုံးမုန်းနင်းအချိုးကြီးပြောင်းနေတယ်အဲ့ဒါနင်းပြန်ပြီးတော့မှတခြားလေးပြေနော်ကိုပြောတဲ့စကားလေးနားထောင်ဘာညာအဲ့အဲ့လိုလေးတွေကျွန်တော်တို့ဆူတောင်းပြရပါမယ်အော်ဆူတောင်းလည်းမဟုတ်ဘူးပေါ့နော်ပြောပြရမယ်ပေါ့နော်အမိတ်အာနာသန်တကယ်ကိုအာနာသန်
ปีเนี่ยปะเนาะอะเม็งไปได้ปုံซันเนี่ยเปียวไปอ่ะถ้าสมมุติอย่างตู้อณีเนี่ยกูเปียวได้สกาลีนี่หน้าถองลาบาเลยแม้บ่กูเยกองนี่กองมาลีปုံมานี่ลุกลุยาได้กูเยกองลีปုံมานี่ลุกลุยาได้กูเยมีตาสุกูเยฉิตบีตาถ่าမျိုးนี่ปုံมานี่ลุกลุยาบาเลยสรุปถ้ากะกองเนี่ยยะๆลีบาบดุกูมาไม่ถีไคดีบาวปะเนาะ